ိုင်ငံကချမ်းသာပေမဲ့ပြည်သူကဆင်းရဲနေတာဟာအုပ်ချုပ်မှုစနစ်မမှန်တာကြောင့်ဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်ဆွစီကမတ်လ6ရက်နေ့ကပြောဆိုလိုက်ပါတယ်ဒီမှာပြည်သူတွေကဆင်းရဲတယ်ဆိုတော့ဒီမှာတလန်းလုံးမှာတွေ့ခဲ့ရပါတယ်တလန်းလုံးကျမတို့ဘာမန္တလေးတိုင်းတိုင်းအနေဒီဘက်ကိုရောက်လာတဲ့အခုပဲခူးတိုင်းဒေဝဲကြီးကြီးဒီမှာတို့ရဲ့ပြည်သူတွေကဆင်းရဲတယ်ဆိုတော့ဒီမှာတွေ့ခဲ့ရပါတယ်အဲ့ဒီဟာကဆင်းရဲတယ်ဆိုတာဝင်းနေတဲ့အကောင်းရုံတွေမကဘူးအင်မတန်ကြမျောတဲ့အကောင်းတွေဘာဖြစ်လို့လဲဆိုတော့ဒီမှာတော့နိုင်ငံကချမ်းသာတယ်နိုင်ငံကချမ်းသာပြီးတော့ပြည်သူကဆင်းရဲတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့အုပ်ချုပ်မှုစနစ်မပန်လို့လို့ပဲဒီမှာပြောတယ်ဒေါက်ဆတ်ဆူကြည်ဟာလာမယ့်ဧပြီလ၁ရက်နေ့ကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်ဘုဂိုးတိုင်းအုပ်တွင်းမြို့နယ်ကိုမဲဆွယ်စီရင်ရေးတွားရောက်ရမှာလာရောက်ကြိုဆိုခဲ့ကြတဲ့ဒေသခံပြည်သူတွေကိုအခုလိုပြောဆိုလိုက်တာပါတစ်ဆက်တည်းမှာလည်းနိုင်ငံတော်ကရောင်းချနေတဲ့တဘာဝအရေးမြစ်တွေနဲ့ပတ်သက်လို့လည်းပြည်သူတွေကိုရှင်းပြဖို့လိုအပ်တယ်ဆိုတာကိုသူကပြောဆိုသွားခဲ့ပါတယ်နိုင်ငံသားကိုရောင်းချလို့ရတဲ့ဝင်ွေတွေဟာပြည်သူတွေရဲ့ပိုင်နဲ့ဝင်တွေဒီဝင်ွေတွေကိုဘယ်လိုသုံးတယ်လဲဆိုတာပြည်သူတွေရတယ်ဘယ်ပြိပိုင်လို့ရှိတာဒါဟာကောင်းတဲ့အစိုးရတာဝန်ရှိတဲ့အစိုးရဆိုဒီတိုင်းလို့ပါတာဝန်ယူမှုရှိရမယ်ဆိုတာဒါပါလဲဆိုတော့ပြည်သူလူထုကနေပြီးတော့ဒီဝင်ွေတွေဖယ်ရောက်သွားလဲဆိုရင်တရားဝါကနေတာဝန်ယူပြီးဖယ်ရဒေါက်ဆတ်ဆွကြည်ဟာမတ်လ1ရက်နေ့ကနေစတင်ပြီးရှမ်းပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းနဲ့အခုပဲခူးတိုင်းတွေကိုပါတီစီရင်ရေးဆင်ခဲ့တာဖြစ်ပါတယ်။ပဲခူးတိုင်းခရီးစဉ်မှာလည်းတောင်ဝူမြို့ကိုနေ့လယ်12နာရီလောက်ရောက်ရှိခဲ့တဲ့ဒေါက်ဆတ်ဆွကြည်ဟာတောင်ဝူမြို့ရဲ့မိုင်တာကွင်းမှာလည်းလာရောက်ကြိုဆိုခဲ့ကြတဲ့ပြည်သူလူထုကို45မိနစ်ကြာမေးခွန်းပြောခဲ့တယ်လို့ထန်းနေမြို့နယ်ကိုလည်းသွားရောက်ပြီးပြည်သူတွေနဲ့တွေ့ဆုံခဲ့တာပါ။အဲဒီနောက်အိုတင်းမြို့နယ်ကိုညနေ4နာရီခွဲလောက်မှာရောက်ရှိလာခဲ့တာဖြစ်ပြီးမျိုးပြင်ကလည်းကွဲမှာပဲတောင်းနဲ့ကြည်လာရောက်ဆောက်တန်းကြိုတူခဲ့ကြတဲ့ပြည်သူတွေကိုဒေါက်ဆတ်ဆုကြည်ကမေကွန်းပြောခဲ့တာပါ။ဒီမှာအုံကြီးကိုရောက်လာတဲ့အချိန်ကအချိန်ကောင်းလေလို့ဆိုကြပါမယ်။အချိန်ကောင်းဆိုတာအမျိုးမျိုးရှိတယ်။အခုစစ်ချင်းနိုင်ငံကတော့ကျွန်မပြောနေတဲ့အချိန်ကောင်းဆိုတာဒီနေ့ရဲ့အချိန်ကောင်းလေပေါ့။နေအေးလာတဲ့အချိန်ကောင်းလေပေါ့။ဒေါက်ဆတ်ဆွကြည်ဦးဆောင်တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဟာလာမယ့်ဧပြီလ1ရက်နေ့ကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲမှာလက်လက်နေတဲ့မဲဆန္ဒနဲ့48နေရာစလုံးမှာဝင်ရောက်ရှင်များရွေးကောက်မှုရှိနေတာပါ။အဲဒါကြောင့်လဲဂျားဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးအတွက်ပါတီစည်းရုံးရေးတွေကိုဇက်တိုက်ဆိုသလိုပြုလုပ်လာတာဖြစ်တယ်လို့မတ်လ10ရက်နေ့မှာလဲမော်လမြိုင်မြို့ကိုတွားရောက်မှာဖြစ်ပြီးဒီလတတရအပတ်လောက်မှာလဲလက်ရှုမြို့ကိုတွားရောက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။